ဒေါက်တာဒေါ်မြတ်နုခိုင်ကိုတရုတ်တန်ယုံရှိဆန္ဒပြမှုနဲ့တကုံမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်။တူတူအောင်ကပေးပို့ထားတာပါခင်ဗျာ။ပြီးခဲ့တဲ့ရွေးကောက်ပွဲမှာဖြူမြို့နယ်ကနေတတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝေရောက်ရှိပြိုင်မဲ့ဒေါက်တာဒေါ်မြတ်နုခိုင်ကိုတရုတ်တန်ယုံရှိမှဆန္ဒပြမှုနဲ့ဆယ်လကြာမှဖမ်းဆီးခဲ့တာဖြစ်ပါတယ်။သူနဲ့အတူဆန္ဒထုတ်ဖော်ခဲ့ကြတဲ့ကိုနေမျိုးစင်ဒေါ်နော်ဦးလှဒေါ်စိတ်ထွေးကိုတင်ထွတ်ပိုင်ဒေါ်ဆန်းဆန်းဝင်းဦးတန်းဆွေတို့ကိုတရားရုံးကအမိန့်ချမှတ်ပြီးဖြစ်ပေမဲ့သူကိုတော့ရုံးထုတ်စစ်ဆေးနေဆဲဖြစ်ပါတယ်။တရားစီရင်လို့အပြစ်မကြဘဲလိုအပ်တာတဲ့ပုံမချုပ်ထားမယ်ဆိုရင်တော့ပြန်ပြီးတရားဆွဲသွားမယ်လို့လည်းဒေါ်မြတ်နုခိုင်ကပြောပါတယ်။အသက်ရွယ်ရရောနောက်ကျမကြီးအရာလဲအာမကရှောက်ပေးမယ်လေ။အန်ဒီမရခဲ့ဘူး။ဒီပုံမှန်905ဒါတွေကအန်ဒီတို့ရဲ့အခွင့်ကိုချိုးနှိမ်ထားတယ်။ချိုးပေါက်ထားတယ်လို့အန်ဒီယူဆတယ်။အဲ့ဒီအတွက်လိုအပ်တာတဲ့အပြစ်တရားစီရင်လို့အပြစ်မကြဘဲနဲ့လိုအပ်တာတဲ့ချုပ်ထားတဲ့ဟာတော့တခုတော့အန်ဒီကပြန်ပြီးတော့ဟိုပါဖြစ်နေမယ်။ရင်ဆိုင်လိမ့်မယ်။ဒေါ်မြတ်နုခိုင်ကိုမလိုလားအပဲအချိန်တွေပုံမချုပ်ထားသလိုဖြစ်နေတယ်လို့လည်းသူ့ရဲ့ရှင်းနေကပြောပါတယ်မလိုလားအပဲနဲ့လူတစ်ယောက်ကိုတရားစီရင်ဆိုင်ရန်နရရဲ့နှောင့်နှေးကြံ့ညာမှုနဲ့မလိုလားအပဲနဲ့အချိန်တွေပုံပြီးချုပ်ခံနာရလို့ဖြစ်နေတယ်စဉ်ညက်ချမှာဒီ proceeding ကိုမြန်မြန်လေးဟိုဒါမှတက်တည်အစီအစဉ်ကြလားတယောက်ဒီမရှိဘူးဆိုလို့အစီအပြောင်းလုပ်ပေးတာမျိုးဆိုတာပုံမြန်သွားတာပေါ့အဲ့လိုမဟုတ်ဘဲနဲ့ဒါတယောက်သူကြီးအပြောင်းလဲကြောင်းဆိုပြီးတော့ကိုအချိန်ကြာကြီးဆောင်းလာတာတရားဆွဆွဲခံရလို့ပုံပြီးနှစ်နာပေါ့တကုံမြို့နယ်တရားရုံးမှာပြစ်မှုပေါင်း9ခုနဲ့တရားဆွဲဆိုခံနေရပြီးဒေါ်မြတ်နုခိုင်ရဲ့အမှုနဲ့ပတ်သက်လို့အာမခံလျှောက်ထားခဲ့ပေမဲ့တရားရုံးကပယ်ချခဲ့ပါတယ်တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်လောင်းဒေါ်မြတ်နုခိုင်ကိုပုံမှန်143 145 149 152 353 905ခအပါဝင်ညစုစီပုံမှန်18ဖြင့်ဆွဲချက်တင်ခဲ့တာဖြစ်ပါတယ်အခုရုံးချိန်ပေါင်း15ချိန်ကျော်ဖြစ်ပြီးလာမယ့်ဖေဖော်ဝါရီလ17ရက်နေ့မှာလဲဒေါ်မြတ်နုခိုင်ကိုရုံးထုတ်စစ်ဆေးသွားမှာဖြစ်ပါတယ်ရှင်ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ